าชิมันเนบไปพระมารจะเย่เช็คกันขณะกูเนี่ยเซ็งเนี่ยฟังก์ชันที่กูได้รับผู้และทวีบีดอเอารู้ที่กูรับผู้ทำไมสาเรื่องส่วนเนี่ยสาเรื่องแต่ชูเรื่องส่วนเนี่ยชูเรื่องยี่กูเรื่องส่วนเนี่ยกูเรื่องหลังชาวเรื่องส่วนเนี่ยชาวเรื่องစိတ်နဲ့ခန္ဓာကိုယ်နဲ့အလုပ်တစ်ခုတည်းလုပ်တတ်အောင်လုပ်တဲ့အချင်းလေးအဲလေ့ကျင့်ပြီအပ္ပမသော6မိနစ်ဒုတိယနဲ့တတိယ6မိနစ်ကတော့ပြဿနာကိုစိတ်ထဲမှာပြန်ပြီးတော့ရင်ဆိုင်ဖြစ်ပြီးသားပြဿနာဒါမှဖြစ်နေစေပြဿနာစက်ထမရင်ဆိုင်ရင်ဆိုင်တဲ့အချိန်မှာမသိစိတ်ကသူ့ဟာသူတုံ့ပြန်တဲ့အလေးချင်းတဲ့ဒီမသိစိတ်ကိုသွားပြီးတော့အတ်ထားတဲ့မသိစိတ်ရဲ့လက်ထဲကိုသွားပြီးတော့ဝါခွက်လောက်ဒီအတ်ထားတာမျိုးတဲ့သိစိတ်ကနေဦးဆောင်ပြီးတော့ဒီပြဿနာတွေကိုခံတွေ့ဖို့ဖြေရှင်းဖို့ဒါကဒုတိယချက်နဲ့တတိယချက်ရဲ့တတိယအချိန်လေ့ကျင့်ခန်းရဲ့ရေးချက်တွေဖြစ်ပါလေပြဿနာဖြစ်ပြီဆိုရင်အခုပြောခဲ့တဲ့အတိုင်းတောရိုင်းဒရေဆန်လို့ပြေးပြီးတော့ဝင်တိုက်နဲ့တိုက်မယ်မဟုတ်နဲ့ပဲချက်ချင်းပြေးပြေးမယ်တရားက instinct နဲ့သူတို့ရဲ့မတိစက်ကနေထွက်ပေါ်လာတဲ့ reaction ဖြစ်တယ်အဲ့ဒီဟာကတရေရှင်ရေးမှာအသုံးပြုဖို့တရေရှင်ရေးမှာဒေရှင်ရဲ့ကိစ္စမဟုတ်ဘဲနဲ့အသုံးပြုတယ်ဆိုရင်လိုအပ်တဲ့လိုအပ်တဲ့ကောပေါ်ရင်းနှီးမြှုပ်နှံပြီးတော့အကျိုးရလာကြတော့နည်းနည်းပဲရတယ်အကျိုးရလာကြတော့နည်းနည်းပဲရတဲ့အနေအထားမျိုးဖြစ်တယ်အဲ့ဒါခွေးဟောင်းတန်ကြားတိုင်းတကယ်ကိုယ်အိမ်မီးလောင်မယ်အနေထားဒီအန်ဒရယ်မျိုးကိုစိတ်ထဲထားပြီးမြင်လိုက်ပြီဆိုရင်အများစုကတော့မတိစိတ်ကနေမတိစိတ်ကနေပြီးတော့သူ overtake လုပ်သွားတာပေါ့မတိစိတ်ကနေသူဦးဆောင်သွားတယ်မတိစိတ်ကလက်ဦးသွားတယ်အဲ့ဒီလိုမဖြစ်အောင်တွေးနေကြပြဿနာကိုပဲတွေးပြီးသားပြဿနာကိုပဲတိစိတ်နဲ့တခါပြန်ပြီးတော့ချင်းကတ်တာ꽈ရတော့တာပဲမတိစိတ်နဲ့ချင်းကတ်တာနဲ့တိစိတ်နဲ့ချင်းကတ်တာမတိစိတ်က react လုပ်တာနဲ့တိစိတ်က react လုပ်တာတာတော့ပါမတိစိတ်နဲ့တိစိတ်နှစ်ခုစလုံးသူကအားကောင်းတယ်သူအနေနဲ့သူလိုအပ်တယ်ပေါ့ဒါကြောင့်မလို့သူရှိမတိစိတ်ကတော့သူကဒီ emotion တွေနဲ့ emotion နဲ့ဆက်နွယ်နေတဲ့မှန်ညံ့တဲ့ memory တွေအဲ့ဒါတွေကိုတူလောင်ထားတဲ့နေရာဒါမတိစိတ်ဒါမဲ့တူလောင်ထားတဲ့ပုံစံမျိုးက orderly မဖြစ်ဘူးစီးနဲ့စနစ်တကျမဟုတ်သူဖြစ်တယ်သူဘာလို့မတိစိတ်ဖြစ်နေတာဟုတ်မတိစိတ်ကသူ့ရဲ့ management ကသူတလောက်ပဲလုပ်တယ်တလောက်ပဲလုပ်သူကောင်းတဲ့ဟာတော့သူ့ရဲ့ capacity က limitless လို့ပြောတယ်ဒါကတော့ psychologist ပြောတာမတိစိတ်ကတဲ့သူ့ရဲ့ long term memory store လုပ်တဲ့နေရာမှတ်ထားတဲ့နေရာအဲဒါကြောင့် emotion တခုကိုကဒီစိတ်ခံစားမှုတခုရှိတဲ့ဟာကိုဖြည့်ရှင်းမှုတည်တိုင်းထားတယ်ဆိုရင်ဝ
อุปมาเจ้ามาไหนเจ้าเจ้ามาไหนเจ้าเจ้ามาไหนเจ้าเนี่ยไอ้ที่ยาเจ้าพิพิลาได้สิทธิ์แทนแทนเจ้ากูกูมากู้ซาเป็นที่ได้ท่าเลยสิที่ไหนเจ้าเนี่ยเดี๋ยวจะมาพิพิลาได้เจ้าสิทธิ์กูกูมายงจีมูดีตุ้มยาพอมา trust ไม่ใช่ได้ไม่ยงจีได้ไอ้ที่อะไรอ่ะตัวอาการลาบิโดhabit becomes personality personality ဖြစ်လာတယ်အဲ့တော့ဘသူ့ကိုမှမယုံကြည်တဲ့ပုံကိုဖြစ်လာအဲ့ဒီပုံစံမျိုးနဲ့အိမ်ထောင်ကြရင်အာငါယောက်ျားငါမိမဘာညာလုပ်နေမလဲမသိဘူးဆိုတော့အဲ့ဒီစိတ်နဲ့အယံဒုက္ခဖြစ်တာပေါ့အယံဒုက္ခဖြစ်တယ်ဟိုကလည်းပဲဒါလေးတော့မှငါမယုံကြည်ဘူးလားဘာဖြစ်တာတော့မီးကိုမီးနဲ့ပြန်ပြီးတော့တို့ရဲ့ပြဿနာတည်တဲ့ပုံကြီးနဲ့အလုရှင်နဲ့အလုသမားကြာအာဝန်တန်းတည်နေဝန်တန်းကြာပြည်သူနဲ့ဆွေးရကြာအဲ့ဒီ trust လေးမရှိဘူးဆိုရင် function မလုပ်နိုင်တဲ့နေရာတွေအများကြီးရှိတယ်အလုမလုပ်နိုင်တဲ့နေရာဒီ trust နဲ့ပဲလုပ်ကြဒါကြောင့်မြတ်စွာဘုရားကtrust ဆိုတဲ့ဟာကိုတရားတရားတဲ့ဖြစ်စီရဲ့အဲမှာဒါပရမဆုံးရှိရမယ့်ဖြစ်စီဥစ္စာပရမဆုံးရှိရမယ့် property asset ဒါပရမဆုံးရှိရမယ့်ဒီကု trust ဘာဖြစ်ကုအခုက emotional surgery ပုံစံမျိုးဖြစ်နေ surgery ပြန်လုပ်ရှိနေတဲ့ emotion ကိုပြန်သုံးတတ်တာပေါ့အဲ့ဒါကိုပြန်ပြီး access လုပ်တယ်အတွင်းပြန်ဝင်ကြည့်တယ်ဝင်ကြည့်တဲ့အခါမှာပြန်ပြီး in touch လုပ်နိုင်တာလည်းရှိတယ်မလုပ်နိုင်တာလည်းရှိတယ်ဒါတော့အကျင့်ပေါ့လုပ်ခြင်းရှိရင်တရားထိုင်တဲ့အကျင့်ရှိရင်ဒါလုပ်နိုင်တယ်ဒီတရားထိုင်တဲ့တရားထိုင်တဲ့ဒါကိုကိုယ် suppress လုပ်တဲ့အကျင့်ရှိတယ်ဆိုရင်သူ့ကိုပြန် access လုပ်ရတာခက်ဘာပဲဖြစ်ဖြစ်ဒါကလူသားတွေအနေနဲ့လုံနိုင်တဲ့အရာဆိုတာမြတ်စွာဘုရားကမြင်ထားတယ်ဒါကြောင့်မလို့ဒီနည်းကိုဟောတာအခုလုံမဲ့ exercise တစ်ခုကနောက်ထပ်6မိနစ်နည်းနည်းထပ်တိုးမယ်ကိုမကြိုက်တဲ့လူပါတဲ့ဒီကအလောက်ခွင်မှာကိုနဲ့စကားများဘူးတယ်လို့ရက်ွက်ထမ်းမှာစကားများဘူးတယ်လို့လူမှုအသင်းတွေမှာလူမှုရဲ့အသင်းတွေမှာဒါမဟုတ်ဒီလိုလူမှုရဲ့အခမ်းအနားတွေမှာကိုနဲ့အရန်ကြီးအစင်မပြေတဲ့လူရှော့ရှော့ရှော့ပုတ်ပုတ်ပြောတယ်အရန်ကြီးအစင်မပြေတဲ့အခုအဲ့ဒီလူအကြောင်းတွေတွေးခံတွေးခံနိုင်ငံရေးသမားဆိုရင်ပြန်ပဲအကြောင်းတွေးစီးပွားရေးသမားဆိုရင်လည်းကိုပြန်ပဲအကြောင်းတွေးဒီဘက်ကလည်းမောင်ခါရောင်းဟိုဘက်လည်းမောင်ခါရောင်းကိုမောင်ခါပဲကိုကောင်းလို့ရမှာလေအခုကကြတော့မဟုတ်ဘူးဟိုဘက်ကတပွေရောင်းရတဲ့ဒီကစိတ်အယံကိုခံစားနေရတယ်စိတ်တန်ချက်အဲ့ဒါ self inflicted injury ခေါ်တယ် self inflicted ကိုကိုပြန်ပြီးတော့လုပ်တယ်ဒီဘက်ကမောင်ငန်းဆိုင်ဟောဘက်မောင်ငန်းဆိုင်ငါချင်းတူတော့လုပ်ငန်းချင်းတူတဲ့ခါကျတော့ပြန်ပဲပေါ့ပြန်ပဲဩလူတွေပိုက်စားတယ်ဒါကြောင့်မောင်ငန်းလုပ်တယ်မောင်ငန်းလုပ်ရအောင်တယ်ဒီဟာကိုတွေးရင်
ကိုယ့်ရဲ့စိတ်ထဲမှာဘယ်သူရှိမှဆိုတော့ကိုယ့် customer ပဲရှိရမှာကိုယ်ဖောက်တယ်ပဲရှိခရီးဆိုင်မှာတော့သူတို့ပဲခရီးဆိုင်သူစားပြီးရင်အဟာရဖြစ်အောင်လုပ်ငန်းခိုင်ငန်းလုပ်လို့ရအောင်ဒါပဲခရီးဆိုင်အခုကျတော့ဒါခရီးမဆိုင်ပြန်တော့ဟိုဘက်ကသွားခရီးဆိုင်မဟုတ်ရင်ကဘလောက်ပဲရောင်းရောင်းသူကပို့ရမရှိရကုန်မှာမဟုတ်ရင်ကသူကအလွယ်တကူလည်းဖြစ်တယ်။နောက်ဟိုစင်းရတဲ့လူပဲဖြစ်ဖြစ်တည်းပဲဖြစ်ဖြစ်မိုးဝင်ကားဆိုရင်လူတိုင်းကြိုက်ဒီလိုသူကနဲ့သူဈေးကွက်ရှိနေတယ်ဟုတ်အလိုလိုနေနဲ့ဟိုဘက်ကမိုးဝင်ကားဆိုင်တစ်ဆိုင်ပေါ်လာရုံနဲ့ကိုကစိတ်ထဲမှာအဲ့လိုဖြစ်ပါအဲ့ဒါခဏခဏစဉ်းစားရပါဘူး။ကြိုက်ချီလို့ဘာလို့သွားမလဲ။သွားရစိတ်နဲ့။ဆိုင်ဒီစဉ်းစားရအောင်နဲ့ဆိုင်စဉ်းစားရအောင်နဲ့ဆိုင်ရင်ဒီခါတည်းလမ်းမှာတွေ့တယ်လေ။ဖျဲသည်ဆိုရင်ဖျဲသည်ရအောင်နဲ့ဆိုင်ကျွဲကိုသည်ကျွဲကိုသည်ရအောင်နဲ့ဆိုင်တွေ့တယ်။အဲ့လိုနေနိုင်တာလူတွေတော့စကားမပြောဘူးပါဘူး။အဲ့လိုနေနိုင်တာအပြင်းမှန်းနဲ့ကြည့်ပြီးတော့ဟုတ်ကဲ့အဲ့ဒါလေးစိတ်ချမ်းသာ။အဲ့ဒီလိုနေနိုင်ဆန်ဆန်နမူနာကောင်းလို့အဲ့လိုလုပ်ခြင်းပြီသူတို့မှ attraction ပုံများတယ်စင်ထားလို့လို့တယ်ဆိုရင်တနေ့ကလုံးပဲသွားမှာတော့ဝေါ်ပဲချက်ချင်းတရိယာဟာတယ်မလားအဲ့တော့ဘယ်သူကတကယ်လို့ပူပေါင်းဆိုင်မှုတွေရှိမှန်းစင်သူတို့ထောက်ကုန်သူတို့ဒေတာကိုကြိုလွှမ်းကုန်ကြမ်းကုန်ကြမ်းနေပြီးတော့ကုန်ချောလုပ်ပြီးဒီ local market နေပြီးတော့ regional market တခြား market ကတော့ထိုးပေါက်တယ်ဒါကတယောက်တည်းနဲ့လုံးလုံးမဖြစ်နိုင်ဘူးစူပါမှတော့လုပ်ရတယ်ထားတော့အကုန်တဲ့အသင်းတွေအဲဒါကဆန်ရောက်တဲ့လူတွေအသင်းဒါကဘာရောက်တဲ့လူတွေအသင်းအဲ့ဒါမြင်ပြီးတော့ဘုမတော် positive အနေနဲ့ကြည့်ကိုတယောက်တည်းနေလို့မရစူပေါင်းပြီးတော့လှုပ်ရင်ပို့ပြီးတော့အကျိုးမြတ်များတယ်စိတ်ခွဲပို့ပြီးတော့များနိုင်တယ်ဒီလိုမြင်တဲ့ပုံအဲ့ဒါကိုဘုမ appreciate ဒါမဲ့မရှောင်မလွဲနိုင်တဲ့ဒီရှင်ပြန်တဲ့ competition ကတော့သူရှိဒါခက်လည်းပဲစီးပွားရေး theory ရဆိုရင်တော့ဝယ်တဲ့ပုဂ္ဂိုလ်လည်းပဲစေနေနေနဲ့ဝယ်ပြီးတော့သူလိုချင်တဲ့ဟာအကောင်ဆုံးရတယ်ဒါကြောင့် trade သူရှိလာတာဟုတ် trade ရဲ့ theory ကဒါပဲပေါ့ဘုံဘုံဟို Lionel Robbins ရဲ့ဒီ British economist ဟိုတင်းကိုတလိုင်းနဲ့လိုင်းမနဲ့ကဖတ်ကြည့်တယ်။သူဒါပြောတော့အော်ဒါလဲဘက်ဘက်က positive emotion အပ positive the intention တွေပဲ။ positive intention တွေ။ဒါကြောင့်မလို့လည်းပဲဒီ market economy မှာ competition ကိုပြန်ရှင်ပြိုင်တာကိုအားပေးတယ်ဆိုတာရောင်းတဲ့ပုံကိုတယောက်တည်းကအာဏာတွေအရန်ရှိပြီးတော့သူတောင်းတဲ့စီပြရတဲ့အနေအထားမျိုးမရောက်အောင်သူကိုပေးရတဲ့ဈေးနဲ့အဲဝယ်တဲ့လူကရတဲ့ပစ္စည်းဒီနေရာမှာဒီ negotiate လုပ်တဲ့နေရာမှာနှစ်ဖက်စလုံးမျက်မျက်တတ်တာဖြစ်အောင် fairness ပေါ့ဖြစ်အောင်ဒီလိုပြောတာအဲ့တော့ဘုန်းတော် fairness ဖြစ်အောင်ဆိုပြီးတော့ competition တွေလုပ်တယ်ဒါမှ competition လုပ်တယ်ဆိုရင်စိတ်ဖြစ်စီမှုအရင်များတယ်စိတ်ဖြစ်စီမှုအရင်များတယ်ဒီဖြစ်စိတ်ဖြစ်စီမှုများတဲ့အခါလည်းပဲဗုဒ္ဓမြတ်စွာဘုရားအမြင်နေနေဆိုရင်တော့အမြင်ပေါ်ပဲမှုတည်ပါလေသူတို့ကိုကိုယ့်ရဲ့ယံသူလို့မမြင်ဘူးနော်ပြန်ဖက်တော့ပဲမြင်နေဆိုရင်ကိုယ်စီထဲမှာဖြစ်တဲ့စိတ်ဖြစ်စီမှုကနေသွားမယ်။ဉာဏ်သူလို့မမြင်ဘဲနဲ့ပြန်ဖက်လောက်ပဲ
อลงขันนะฮอบเบติเป็กกันกันบีเลสเวนุสัจจะเลยฮอบเบกะกาวนาตรูมบูบิโรจะกาวนักกันเนี่ยลูกกาวกษัตริย์เนี่ยลูกนายตัวอะไรส่วนใหญ่จะชอบอลงนี้พิจารณาพิจารณาได้A better team wins. So, who pick up? Who count the nation? Me, good thing. Who count the nation? Tap up your, up your arms. So the principle go like that. Principle, principle. Got the idea, ma. Count how often load the nation. Count the response. Yeah, so the principle. The channel do go pure arm. Move pure arm.Elizabeth Roosevelt, the Tamara Roosevelt, yeah. Sini. Tamara Groi, pure heart, hello, you live pure jarry. From home, tia, puetro, yam yama. Don't be bad. Small mind, discuss people. Average mind, discuss event. Great minds, discuss ideas.Emotion เนี่ยจีเนี่ยดีได้ไหมมูโกไม่จีเราลูโกตัวจีเนี่ย small mind จะตายแต่ยาตัวผมโยนเนี่ยพี่เนาะปรมาโกไม่จีเราจีเนี่ยกูไปตัวจีเราเลยสมมติที่สามก็คือลูเออไม่จีน่าถ้าเด็กกูเสียงเบียร์กูตุ้ยได้ขบไม่กูอับเจตินเดมหงกูอับเจตินลูกูไปเจตินะลูกไปจีโร่ที่เนี่ยมาพาพรินซ์บุรีอะเลวๆเนี่ยพาพรินซ์บุรีอะแอดเพลย์ที่พาวินพันธ์เนี่ยสรุปว่าพรินซ์บุรีกูไม่ยากหรอกถ้าจับเนื้อสับยากอะเดาเข้าจีเนี่ยมาเดาเข้ามันมันกันกันจีดับอ่ะป่าเลยมันมันกันสุดหักกูทำมาจีบ้าสุดหักเด็ดที่ทำมาเด็ดที่พัฒนาความมั่งคั่งจิตได้จิตได้เนี่ยมาลูเน่ได้ไม่ยากเป็นไงมูที่ยากตัวบริยาที่ยาก principle cause and effect หรือพี่ว่าเจ้าจูเนี่ยมาเป็นตัว idea พิจารณา principle พิจารณาถ้ากูไปพูดว่าปรมาลูกคนเวสาเต็งคาราเวเนนายุสาชีดีพี่ถ้าจ้าบุรีอะไรเนี่ยลูกไม่เพียวไปนะตัวไอเดียสกูนั่นล่ะสิลูกนะมูกนั่นล่ะสิลูกแล้วสีวายลูกเรียนมาแบบสิบสิบลูกมวยลูกเรียนมาแบบสิบสิบนั่งยืนลูกเรียนมาแบบกูว่าซาราดอลูเนซ่าเองซาลูอาจารย์เพียวราดอมันล้นสันแล้วตายแม่ลูกอาจารย์เจ้าด่าแอนนี่ดิฉันแทบไปรอลูกอาจารย์เจ้าด่าในสายไอเดียที่ยาวพังไอเดียในสายไปรอไอเดียตัวสูงเนี่ยอัพไลน์เลิกด่าลูกบอกมาอัพไลน์เลิกเลยลูกบอกมาพิวสายที่มาตรวจ theory ดี principle ดีอยากจะได้บ้าเราจะก็ principle ดังนั้นchemical principle ถ้าก็ physics principle อะไรมีดี principle economics principle ดี principle ดีจีแล้ว emotion เนี่ยจีไม่ส่วนไหนไปไม่จีนนะแต่ฮะตะคุตุยดังตุยดังเสกะเอริลูจาวเอริลูจาวเอริลูจาวสบิดอเสกะมาเช็ดเช็ดพี่เองไอ้ลูกเช็ดฮะอุตริลีเนละคันไหลคือนั่นเลยนะเพียงจีไหลออกที่มางะยินแท้มากะลีเดียวกะรอเสกโซนี่บีคือนั่นติ mindful compassion สุดเลย making อะติกะลีก็ลาบีรอสร้างชาวไหลไอ้ที่เราพิจารณากู้กูพิจารณาไม่เต็มเนี่ยอับเจตินาวูอับเจตินาเนี่ยพิจารณาไม่เต็มเราพิจารณาไม่เอา
ံပြတ်ဖြစ်ရှင်လို့မရအဲ့ဒါကိုပြောတာမြတ်စွာဘုရားနာဟိဝေရဏဝေရာနိတမ္မန္တိတကုဋ္ဌသနအဝေရဏသတမ္မန္တိလူတယောက်ကကိုယ်အပြစ်တင်တဲ့ဟာကိုမြတ်စွာဘုရားကကဲဒီများလာဖြစ်တင်နေဆိုရင်ခြေသားယန်းတို့အဲ့ဒါနားထောင်ကြည့်အပြစ်တင်တယ်သူတို့ပြောတာဟုတ်တယ်လားဟုတ်တယ်ဆိုရင်ကိုယ်အပြစ်မှာမဟုတ်ဘူးဆိုရင်ဒီတိုင်းထားလိုက်ဆိုလိုတာကဟိုကလူနဲ့လာတယ်လူရှုထောင်နဲ့လာတယ်ဒီကမှုရှုထောင်နဲ့ပြန်ကြည့်ပြလိုက်ဟိုကလူရှုထောင်နဲ့လူ approach နဲ့လုပ်တယ်ဒီက principle idea ရှုထောင်နဲ့ပြန်ကြည့်လိုက်ဟုတ်ပဲကလောကရှုထောင်နဲ့လာတယ်ဒီရဲ့ဓမ္မရှုထောင်နဲ့ကြည့်ပြလိုက်အဲ့ဒီလိုမျိုးကြည့်ရဆိုရင်ကြည့်တတ်ရင်ဘောလုံးသမားတွေဘောလုံးရှုပ်နေပြီသူစိတ်ထဲမကြအောင်ဘာလို့မကြအောင်ဆိုတော့ principle ကိုကြည့်တတ်လို့ပြဿနာကိုရှာတတ်လို့ပါမနေတယ်ဆိုတော့မြင်တယ်မဟုတ်ရင်တော့နင်ကြောင်ဟုတ်တယ်မလားငါတို့တော့ကြိုးစားပြီးခေါင်းရောက်ခါနေမှနေကိုရဲဝဲမတွင်းတတ်ဘူးအလုတ်လုတ်တဲ့ပုံကိုယ်တွေလူမှုရေးအသိဉာဏ်မှာချီးစားမှာငါတို့ကတော့လုတ်တာသူကတော့ဖြင့်ဆယ်ဖီလာရိုက်ပြီးတော့ Facebook တင်ဖို့ပဲလုပ်တယ ဒါပြန်ပြောမှအရေးကြီးလို့ထိတ်ခနဲ့ပြဿနာဖြစ်ရင်တခုအကြီးကျယ်မဟုတ်ဘူးသူကနောက်ကျသွားလည်းဖြစ်ဖြစ်မယ်ခိုင်းနေဟာမလုံမိတဲ့မေ့သွားလည်းဖြစ်ဖြစ်မယ်မဟုတ်ဘူးဒီထက်ပိုရကြီးတဲ့ပြဿနာဖြစ်ဖြစ်အဲ့လိုပြဿနာမျိုးဖြစ်ရင် I told you soအပြောရမဟုတ်လားမစကားနားမထောင်အဲ့လို self center ကိုယ်ကို promote လုပ်တဲ့အနေနဲ့ဟိုဘက်ကသွားပြီးတော့ဆုံးမယ်ဟိုဘက်ကသွားပြီးတော့ပြင်ပေး negative ဘက်နေသွားတယ်ဆိုတော့ဟိုကလက်မခံဘူးဘာဖြစ်လို့တုံးဆိုတော့ because you focus on people small minds discuss peopleအဲ့လိုမဖြစ်အောင်ကိုယ့်ရဲ့ emotion ကိုက manage လုပ်နေရဖို့မဟုတ်ပြောရပြောကိုလည်းအများအားလုံးမလုပ်နဲ့ဒါပေမဲ့လုပ်နိုင်အောင်နေစဉ်နေစဉ်ကြိုးစားခေယုနာဖြစ်အောင်ခေယုနာတခြားထင်ရှားတာတွေမရှိဘူးဆိုတော့ဒီမှာဒီခန္ဓာကိုယ်ကြီးအာရမစားရင်မနေနိုင်ဘူးစားပြည့်နေဒီအာရထဲမှာအန္တရာယ်လေးပါနေတယ်အန္တရာယ်လိုက်ပါနေတယ်။ရှုခါရီပို့သွားတယ်ခါရီ။ဉာဏ်တော့မလွယ်ဘူး။ဟုတ်တယ်မလား။ဥပမာ။အဲ့ဒါကြည့်ပြီးတော့ဒီခန္ဓာကိုယ်ကိုခေယုနာဖြစ်။တခြားလူခန္ဓာခေယုနာဖြစ်စေတာ။ခေယုနာမျိုးစေ့သူအကောင်းပါ။အကြည့်စမ်းပါအောင်တို့လည်းပဲဒီလန်းသုံးဖို့လို့ငါတို့လည်းဒီလန်းသုံးဖို့လို့။အဲ့တော့ဟိုနောက်ကခွန်တီးပြီးတော့ကတ်ကိုကားဒီလန်းတောင်းနေတယ်ဒီတိုင်းကြည့်လို့ကအလွယ်တကူတော့တာမဖြစ်ဘူးမဟုတ်ရင်တော့သူတို့ကတော့တာဖြစ်လိုက်ကိုတော့တာဖြစ်ပြန်ပြောမယ်အဆင်မပြေတာနဲ့တွေ့ရင်ကိုလိုချင်တာနဲ့လိုချင်တာမရတဲ့အချိန်မှာသူ့ကိုဖြစ်တယ်မဟုတ်ကိုဖြစ်တယ်သူ့ကိုဖြစ်တဲ့အခါကျတော့ငားမှန်တယ်ဆိုပြီးတော့ငားလုပ်တယ်မာနဖြစ်တယ်ကိုယ်ကိုပြန်အပြစ်တင်တဲ့ခါကျတော့ငါလုပ်တာမဟုတ်ဘူးဒီအမှားလေးကို personalize လုပ်ပြီးကိုယ်ကိုပြန်ပြီးတော့နှိပ်စက်တယ်ကိုယ်ကိုအပြစ်တင်ရုံနဲ့ဒီပြဿနာတွေဖြေငြိမ်းသွားမယ်ဆိုရင်ဘုံတို့မြောင်ပြင်ရှိတဲ့ပြဿနာတွေကိုယ့်အကူတာဒီနေ့မနေ့ပြန်ကြရင်တို့အားလုံးကိုယ့်ကိုအပြစ်တင်မယ်တပတ်ခါကျပြဿနာပြီးပြီအဲ့လောက်ထိမလွယ်ဘူးအပြစ်တင်ရုံနဲ့ပြဿနာမငြိမ်းဘူးအကြောင်းမြတ်စွာဘုရားက
တံခောပဏိတံဒုက္ခအရိယသစ္စာပြည့်ညာပြဿနာရှိတယ်ဆိုရင်ဟောပတိပဲအဖြစ်မတင်နဲ့အဖြစ်တင်နေဆိုတော့လူကိုကြည့်တာလူကြည့်မဲ့ဆိုတာဒီနေရာမှာအကြောင်းအကျိုးကဘာဖြစ်တာရော logically ဘာ analyze လုပ်ပါတဲ့စဉ်းစားပါနားလည်ပြီဆိုရင်ဒီပြဿနာဖြစ်ရှင်းတယ်ဒီနေရာရင်ပြောမယ်ဆိုရင် idea ရအောင် principle ရအောင်တွေးရမယ်ဒါပြောအဲ့လိုတွေးနိုင်အောင်တွေးတဲ့ဒီ process ထဲမှာအရေးပါတဲ့အရာတစ်ခုက emotion ကြိုက်တယ်မကြိုက်ဘူးဆိုတဲ့ emotion ကြိုက်တယ်ဆိုတဲ့ဟာကိုအဘိဇာလို့ခေါ်တယ်မကြိုက်ဘူးဆိုတာကိုဒေါမနတာဒါတော့သတိပဋ္ဌာန်ထဲမှာသုံးတဲ့စကားလို့ like and dislike ကြိုက်တယ်မကြိုက်ဘူးဆိုတဲ့ emotion ကemotion အားလုံး positive negative တို့အကုန်လုံးချုပ်ငုံနေတာဒါကြောင့်သတိပဋ္ဌာန်ကဒီနှစ်ခုပဲ mention လုပ်တယ်အစပိုင်းကာယပဲကြည့်ကြည့်ဝေနာပဲစိတ်ဓာတ်ပဲဓမ္မပဲကြည့်ကြည့်ဒီနှစ်ခုမြင်အောင်ကြည့်ပါနော်ဆက်အရင်ရှင်းရန်စတန်နှစ်ပေါင်း2600ကဟောရတဲ့တရားဟောရတဲ့ principle is never outdated အဲ့တော့ကိုယ်နဲ့ပြန်ပဲသူတို့အကြောင်းတွေးပြီးတော့သူတို့ကိုကိဉ္နာဖြစ်ပါသူတို့ရဲ့ stress သူတို့စိတ်မထမ်းတတ်ဘူးဆိုသူတို့စိတ်မထမ်းတတ်တဲ့ဟာသူတို့ကိုယ်ပေါ်မှာ negative ဖြစ်တယ်ဆိုသူတို့ negative ဖြစ်တယ်အဲ့ဒါကြည့်ပြီးတော့ negative ဖြစ်တဲ့လူတွေစိတ်မချမ်းသာဘူးသူတို့လိုလိုနေနေဟိုစိတ်မထမ်းတတ်လို့ဒုက္ခဖြစ်နေတယ်အဲ့လိုလေးကြည့်ပြီးတော့သူတို့ကို compassion ဖြစ်ပါတဲ့ကိလေသာဖြစ်ပါဘာဖြစ်เสียမရှိဘူးဆိုရင်လည်းငါစီးပွားလောက်တာရှုံးမှကြောက်တယ်လို့တို့လည်းရှုံးမှကြောက်တာပဲအခြေအနေပဲများဘယ်လိုများဖြစ်မှာတော့ဟောပဲဒီပဲကို control မလုပ်နိုင်တဲ့ပြဿနာလေးအဲ့ဒါနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေ anxiety တွေဖြစ်တယ်ငါတို့လည်းဖြစ်တယ်သူတို့လည်းဖြစ်မှာပဲဆိုပြီးတော့အသေးစိတ်ဖြင့်စဉ်းစားကြည့်ပါငါတို့မှဒီ supply မရရင်ငါတို့လည်းခက်တယ်သူတို့လည်းဟို supply မရခက်တယ်တချို့ကြတော့ကိုယ့်ရဲ့ပြန်ဘက်ကအဆင်မပြေဘူးဆိုရင်အဲ့ဒါစိတ်တွေအလိုလိုနေတာရတယ်အဲ့လိုနေတာရတယ်ကဲအလူတွေတော့ဘာမတတ်နိုင်တော့အခုငါငါတို့အကျိုးစားပြီးတော့လုပ်ပြီးတော့သူတို့ဒီပြဿနာရှိတယ်ဆိုစိတ်တမလိုလိုနေနေကျိတ်ပြီးတော့ပြုံးဟုတ်တယ်အဲ့ဒီလိုမျိုးဖြစ်ရင်သူများဒုက္ခရောက်တာကိုကိုကဝန်တိုင်နောက်ဆုံးကြတော့ကိုပြစ်လိုက်တဲ့အဲ့ဒီများကိုစီပြန်ရကိုရဲ့စိတ်ကမမှန်ကန်ကန်မပြောရှင်းတဲ့မပြောရှင်းတဲ့လူတယောက်ဒုက္ခရောက်တာကိုမြင်မှပြောရှင်းတဲ့ဖြစ်အဲ့လိုဖြစ်သွားဒါအရေးကြီးနေလို့နေညမင်ညာသာဒုက္ခမစေရမြတ်စွာဘုရားမြတ်တာထုတ်ထမ်းမှာတယောက်နဲ့တယောက်ဒုက္ခရောက်တာကြည်ပြီးတော့စိတ်ကျဉ်းတာမျိုးမဖြစ်နဲ့ဒုက္ခရောက်တာမလို့လားနဲ့အရေးကြီးလို့တော့ပြဿနာဖြစ်ဟောတာကိုပြန်ပဲ2ရက်3ရက်လောက် idea မတူတဲ့လူစီးပွားတူပြီးတော့ဟိုမပြန်ပဲဖြစ်နေတဲ့လူအဲကိုအမြင်တိုင်းမှာတိတ်မကြည့်တဲ့လူအဲ့လူတွေ2ရက်3ရက်တယောက်ပြီးတယောက်လိုက်တွေးကြည့်တွေးပြီးတော့တွေးပြီးတွေးတဲ့အခါမှာဘာတွေပေါ်လာတော့ဘာ reaction တွေပေါ်တော့ပေါ်လာတဲ့ reaction ကိုသတိတရားနဲ့ခေယုဏတရားနဲ့ကြည့်ပြီးပေါ်လာတဲ့ reaction ကိုအဲ့ reaction တွေပေါ်လာတိုင်းဟိုဘက်ကိုအဖြစ်တင်တာလားကိုယ်ဖြစ်တင်တာလားအဲ့ဒီဟာပဲစောင့်ကြည့်နေ indicator ကတရားပဲတကယ်ရေးကြည့်တဲ့ indicator ဒါဒီ emotion ကတက်မလားကျမလား positive ဖြစ်မလား negative ဖြစ်မလား indicator ကဒီသူများကိုအဖြစ်တင်မလားကို့အဖြစ်တင်မလားဒီနှစ်ခုပဲအဖြစ်တင်တာသူ့ကိုပဲဖြစ်တင်တယ်ကို့ပဲဖြစ်တင်တယ်
impact can to do bad negative negative say ko so go pai ma tat chin tat tat se me dai me na song ja raw say ko negative phit se de nyit nyit nwan se de lu tiao ka ko ma phit ma ko ma kaung chang pyo de ha a raw le nyit si de ma kaung kaung phet mi yang chi phit pyo de chi chi phi yin mi ma shi de reaction ko ကိုယ်ကိုပြန်ပြီးတော့တတိနဲ့ကိဉ္စချက်အော်ဒီမှာလောကအိတ်တမနေရတာဒီလိုလဲခံရတယ်အဲ့ဒီတန်ရတန်ချက်စိတ်တန်ချက်လေးကိုကိဉ္စနဲ့ပွေဖက်ပါပွေဖက်ပြီးတော့အဲ့ဒုက္ခကိုခံစားခံစားတတိနဲ့ခံစားတတိနဲ့ဒီလိုမခံစားဘူးဆိုရင်မတိတဲ့စိတ်ကသွားပြီးတော့ခံစားရင်တော့ဘယ်လောက်မလဲဖြစ်ကုန်မယ်ခဲတိဆယ်ဟိုအင်္ဂလိပ်သုံးတဲ့စကားကာတိဖြစ်တယ်ဒီအတိစိတ်နဲ့ခယုဏနဲ့သွားပြီးတော့ခံစားရင်တော့အဲ့ဒီပြဿနာသူက positive ဖြစ်ကိုဖြစ်ပါတယ်မိမိနှလုံးသားဒီဒုက္ခကိုခံစားရင်ဉာဏ် capacity ပို့ပြီးတော့အားကောင်းအောင်ပို့ပြီးတော့ကျေပြောင်းလုပ်ပေးနိုင်တယ်လုပ်ပေးနိုင်တယ်နောက်တစ်ခါဒီလိုဒုက္ခတွေနဲ့ကြုံရရင်ဒီလိုပြဿနာကြုံရရင်မမှုတော့ခဲမလို့တာမဟုတ်ဘူးနော်ကြီးမဆိုင်တာမဟုတ်ဘူးမတုံလှုပ်တာကိုပြောတာဘာဖြစ်လို့မတုံလှုပ်တာဆိုတော့ဩငါကိုမကောင်းပြောနေပုဂ္ဂိုလ်သူစိတ်ထဲမှာဒုက္ခရောက်နေသူစိတ်ထဲမှာ secure မဖြစ်လို့သူဒီလိုပြောနေတာသူ့ရဲ့ဒုက္ခနဲ့ကနည်းနည်းလေး connect လုပ်လိုက်တာနဲ့ဒုက္ခပြစ်လိုက်တဲ့ဒေါသဆိုတဲ့ညာကိုယ်စီမရောက်တော့အဲ့ဒါဟုတ်ပဲဒီမြတ်စွာဘုရားဘုရားဖြစ်ခါနေမှာပုံနေဆွဲထားကြတာလေမနတ်ကလက်နဲ့ဒီအများကြီးပြစ်လိုက်တယ်အဲ့လက်နဲ့တည်းကပိုင်းနေဖြစ်သွားတယ်ဒီ process ကိုပြောပြတာဒီ psychological transformation process ကိုပြောပြတာအပြင်ကမနတ်ကတော့ပုံနေတကောင်မတွေ့ဘူးကာမတွေ့ဘူးအဲ့လောက်ထိတွေ့ရအောင်ကိုကဇန်နေပါလိမ့်မရဘူးအဲ့ကဇန်နဲ့တမပတ်နေမှာတွေ့နေတယ်ဒါပေမဲ့ဒီထဲမှာရှိတဲ့ကိလေသာမှာငုံသားထဲမှာရှိတဲ့ဒေါသဆိုတဲ့ကိလေသာမှာမခံကျင်မှုဆိုတဲ့ဒေါသမာနအဲ့ဒီမှန်နေသူကြောင့်ဖြစ်တဲ့ငါကြောင့်ဖြစ်တဲ့ဆိုပြီးတော့ဖြစ်တဲ့အဲ့ဒီအကျင့်တွေဒီမှန်နေဒီကိလေသာမှန်တွေကတော့ဒီထဲမှာရှိတယ်အဲ့ကိလေသာမှန်တွေကို mindful compassionကိုယ်ကဒုက္ခရောက်နေတယ်ဆိုရယ်အတိလေးဝင်လိုက်တာ ਨੇ ကိုကတနာတဲ့ကျင်နာတဲ့စိတ်လေးဝင်လိုက်တာ ਨੇ သူတို့ဖြစ်လိုက်တဲ့ဒေါသနိုင်တယ်ဒေါသဆိုတဲ့လက်နဲ့တည်းအဲမာနဆိုတဲ့လက်နဲ့တည်းမနာလိုဝန်တုံမှုကျက်လက်စဆိုတဲ့လက်နဲ့တည်းကိုယ်စီကိုမရောက်တော့ဘူးကိုနားရတဲ့ခါကျတော့ပန်းလို့ဖြစ်သွားတယ်သူ effect မရှိတော့ဘူးပြောတာဖက်မရှိတော့ဟိုဘက်ကကိုယ်ထိုးနေခြင်းနဲ့ရန်လဲအောင်လုပ်ခြင်းနဲ့စေတချအောင်လုပ်ခြင်းနဲ့တရားစေတတ်မကြအောင်ကယူနာနဲ့ဒီလိုနေနေပန်းဖြစ်သွားပန်းဆိုတော့လှပါဒါကြောင့်မြတ်စွာဘုရားကြည်တာဒုက္ခပဲကြည်တယ်ဒုက္ခပဲကြည်ကြည်ရင်ကြည်နေအဲ့ဒုက္ခတွေပါဖြစ်သွားပန်းပဲဖြစ်သွားပန်းနေဖြစ်သွားတယ်အတိအပွင့်နေဖြစ်သွားတယ်ပါဠိလိုဖလှလို့ခေါ်တယ်ဖလှဆိုတဲ့စကားလုံးကအတိအပွင့်အတိအပွင့်ဒီအတိအပွင့်ကိုရောက်အောင်ဘာလို့ရောက်လဲဆိုတော့လမ်းတလမ်းကိုရှောင်ပါအဲ့လမ်းကတော့မက်ကတယ်မက်လို့ခေါ်တယ်ဒီလမ်းကိုဘာနဲ့ခင်းတာဆိုတော့တတိနဲ့ခင်းတာပဲတတိဆိုတော့တတိပဋ္ဌာန်၄ပါနောက်ပြီးတော့ပြမစု၄ပါဒါကတော့ခယုဏအဲ့ဒီမှာဆက်မှာပြလို့အဲ့နှစ်ခုပြန်ပြီးတော့ပေါင်းလိုက်ရင်မက်ကင်ရှစ်ပါပရမဆုံးမိမိကိုကိုပြီးရင်ကိုမကြိုက်တယ်လို့နှစ်ခုပဲလို့အချိန်နိုင်နေလို့ဖြစ်နိုင်တော့လေးခုစလုံးလို့ကျွန်တော်မိမိကိုကိုမိသားစုနောက်မိမိရဲ့မိတ်ဆွေတငယ်ချင်းပြီးရင်ကိုမကြိုက်တယ်လို့ခုတော့ကိုကြိုက်တဲ့ကို
ะกูจำลงไปจริงกูไม่ใช่เลยลูกจำช้ามันเนี่ยกูกูทำมันเนี่ยทำมันเนี่ยเราก็ปีบอกนอกจากนี้ทุ่มยาเด้อเฉียบยาปูปีเฉียบยาปูปีเขามันเนี่ย
ရားရှုမှတ်ခြင်းပြည့်ဖြစ်ပါတယ်မေခွန်းဒီမေနေပါလေ15မိနစ်စာမေခွန်းများမေမြန်းနိုင်ပါရန်ဖိတ်ခေါ်ပါတယ်ဥတည်ပါရဲ့အရှင်ဘုရားအရှင်ဘုရားအခုလို့တပည့်တော်တည်င်းကြတာတော့ခဏပြန်လာပြီးတော့ပဲတပည့်တော်တို့တရားကြီးဟောပေးနေပါလို့ကြားပါရဲ့ဘယ်တော့ပြန်သွားမှလဲဆိုတာလည်းသိချင်ပါရဲ့အရှင်ဘုရားကြောင်းမှတရားစကားနည်းမြန်ရှိသလားဆိုတာလည်းသိချင်ပါတပည့်တော်လိုင်းပေါ်မှာရှာတာတော့မတွေ့သေးလို့အင်တန်စိတ်ဝင်စားလို့အဲ့ဒါလေးမေးချင်တာပါဘုံဘုံရဲ့တရားစကားတွေလျှို့ဝှက်ချက်တယ်ဘုမောခုမြန်မာပြည်မှာ6လအင်္ဂလန်မှာ6လပုံစံမျိုးနေပါတယ်ပြည်တွင်းပြန်ပြီးတော့ဌာနပြုတာနည်းနည်းထုတ်နေရှိပါပြီအချိန်ထိုးပြီးတော့ဌာနပြုတယ်ဆက်ပြီးတော့ပြည်တွင်းပြန်ပြီးတော့ဆက်ပြီးဌာနပြုတာတော့2009လောက်ဆက်ပြီးတော့နေချင်းပေါ်တော့တစ်နှစ်ကိုအပတ်သုံးပတ်သုံးလေးပတ်အတူနိုင်ငံမှာတော့ဒီနေ့ဆိုရင်ည30ပြီးခဲ့တဲ့ပြီးခဲ့တဲ့လားနှုတ်မှာလားည30ပြီးပါအင်္ဂလန်ပြန်ဖို့တော့လင်းပြန်လက်မှတ်မရှိသေးဘူးပြီးတော့လူရမယ်ဖြစ်တာရဲ့ fix မလုပ်ရသေးတာပြောတာပါနောက်ထပ်5ပတ်လောက်ပုံမှန်ရှိပါဘူးဘာကတရားပွဲတည်းဟာအင်္ဂလန်မှာပုံမှန်ကျောင်းကသေးတယ်မြန်မာပြည်နဲ့ဆိုင်ကျောင်းသေးတယ်အစားနဲ့စတည်ထောင်အောင်စားနဲ့စတည်ထောင်မြန်မာကျောင်းတွေအားလုံးကအိမ်ကိုဝယ်ပြီးတော့အိမ်ကြလုံးဝယ်ပြီးတော့ဒီတိုင်းလောက်ကြတယ်အဲ့အိမ်ကြလုံးဝယ်ရတော့မှဒီလိုအကျွေးတွေတင်ကြဗန်ကပေးတဲ့အကျွေး mortgage ခေါ်တာပေါ့ဒါတော့အင်္ဂလန်မှာရောဟိုဂျာမနီမှာရောပြင်သစ်မှာရောအမေရိကမှာကနေဒါမှာဒီတိုင်းပဲလောက်ကြအကြောင်းဘုံကြောင်းတစ်ကြောင်းဆိုရင်အိတ်ခံ3-4ခံအလောက်ပဲပါတယ်စေကြည်။နောက်မြန်မာဘေးတက်မြန်မာကွန်မြူနတီလည်းနေတယ်ပေါ့။ဘုံဘောင်ကမြန်မာဘေးတက်ဒီမှာကတခြားဘေးတက်အတွက်ဒီလိုဆက်လုပ်တာတောင်မှလေ။ဟိုတရားဟောတာတောင်မှဗုဒ္ဓဘာသာစုပေါင်းမှ2သိန်းမရှိ။2သိန်းအဖွဲ့အစည်းပေါင်းကတနေ့ကလုံးမှ600ကျော်ဘုရားမှာဘယ်အကြီးကြီးတည်တည်ပေါ့။ခြားတော့ဒါတွေကို support လုပ်ရတယ်ဆိုတော့ဒါဝန်ထုပ်ဝန်ပုံတစ်ခုရှိ။ဘုံချောင်းကအခန်းဆက်ခန်းရှိ။မို့တဲ့အသေးစားလေးတစ်ခုဝယ်တာ။ဒါလည်းပဲဘုံတဲ့နေဖို့ရဲ့နောက်ယောဂီနေဖို့ရဲ့ဆိုတော့ယောဂီအများကြီးလည်းမခံဘူး။အဲကြောင့်ဘုံအင်္ဂလမတနစ်ကိုတရားစခန်းနှစ်ကျင်းလောက်တာယောဂီဟောင်းနေဦးစားပေးယောဂီဟောင်းလည်းနှစ်တိုင်းသွားနေတဲ့ဆာဗီယာနိုင်ငံဟန်ဂေရီနိုင်ငံစပိန်နိုင်ငံနှစ်တိုင်းသွားနေတဲ့နိုင်ငံနောက်အင်္ဂလန်အဲ့ဒါသူတို့ဦးစားပေးပြီးတော့သူတို့နဲ့တခြားယောဂီအတင်းနဲ့ဆိုရင်သူတို့ဦးစားပေးရတယ်ဘာဖြစ်သူတို့နိုင်ငံမှာသူတို့ပြန်ပြီးတော့ဟာပြန်ပြီလို့တရားကိုပြန်ပြီတော့သူများသင်ပြီလို့အဲ့ဒီဖြင့်ဘုမောကစပိန်နိုင်ငံကိုတနေ့တရားစခန်းနှစ်ကျင်းလောက်အာဒီလိုတရက်လောက်တဲ့ဟာမျိုးမက်ဒရစ်တက္ကသိုလ်ဘောင်လည်းလုပ်တယ်
မလားအမ်ဆာဗီယာနိုင်ငံနောက်ဟန်ဂရီနိုင်ငံအဲ့လိုအချိန်တွေပြီးတာအချိန်တွေပြီးယူရိုပမှာအဲ့လေးနိုင်ငံပေါ့မတောင်းဟုတ်မို့ပုံမှန်တရားစခန်းလုပ်ပြီးအင်္ဂလန်မှာ၄ချိန်အဲ့နိုင်ငံတွေမှာ၄ချိန်တော့ဆိုရင်အဲဒီနေ့ကို၆ချိန်တော့လုပ်ပြီးဟိုမှာကြတော့အတရားဟောတာလည်းပို့ပြီးတော့အရှင်းပြရတယ်တရားစစ်တာလည်းပို့ပြီးတော့အရှင်းပြရတယ်သူတို့လည်းမိကွန်းတွေအများများတယ်အများများတဲ့ခါကျတော့အစဲစခန်းပြီးသွားပြီဆိုရင်ကိုယ့်အကူအနာပြန်ယူရတယ်အနာပြန်ရအောင်တခြားလှုပ်ရှားလှုပ်တယ် conference တွေလှုပ်တာတို့စာတွေရေးတာတို့အစည်းအဝေးတွေတက်တာတို့တက်သူကဟိုတက်သူမှဆန်ဖို့မှအစည်းအဝေးတွေတော်တော်လေးဖြတ်အဲ့ဒီမြန်မာပြည်မှာတော့တရားစခန်းပုံစံမျိုးဘုံမတခါမှမလုပ်ဘူးဒီမှာကျိတ်တာတွေများတာလည်းပါတယ်။နောက်ဒီမှာပြန်ပြီးတော့လုပ်တဲ့ဆိုရင်လည်းဒီ workshop ပုံစံမျိုးကျောင်းသွားတာတော့ဒီကအရင်ကောင်းနေပြီ။အရင်ဟို very good ပဲဒီအရင်ကျောင်းမှာသွားပြီးတော့ကျင့်ကြံအားထုတ်တာ။မနေ့ကမေကွင်းတွေမှာပါသလို9နိုင်တိဆက်တက်ထိုင်နေဆိုတော့ဒါဟိုဘုံဘုံတို့ဒါမျိုးတွေကိုတိဆောက်လာတာနဲတဲ့အခြေခံမဟုတ်ရိတ်တာတိုင်းရိတ်တာတိုင်းဒီလိုဟိုသင်ပေးတာဒါတွေကအရင်အောင်မြင်နေပေါ့ဘုံဘုံ contribution လုပ်ဖို့ကြိုးစားတာတစ်ခုကတော့ရိတ်တာတွေစီဝတ်တက်သူရအောင်လာအလုပ်ခွင့်နဲ့ရအောင်အဲ့ဒီပိုင်းတက်ကတော့9နာရီထိုင်ခိုင်းရင်တော့ကျောင်းဆရာမရဲ့စာပြီးထွက်ပြေးပါဘာကျောင်းဆရာမရဲ့စာပြီးတော့ထွက်ပြေးနောက်တစ်ခါအောက်ဆွေဆရာတော့ဆိုရင်တကားတော့ဖွင့်ပြေးတော့အဲ့ဒါကြောင့်ဘုံမက6မိနစ်နဲ့6မိနစ်နဲ့ဒီနေ့လာပြီးတော့ချော့အကျွေးတယ်6မိနစ်ဆိုရင်လည်းပဲ science နဲ့ပြောရင်လေဆိုင်နဲ့ပြောရင် emotion ကိုမမကန်နားလဲတယ်ပေါ့ EQ ကောင်းတယ်ဆိုရင် EQ ကောင်းတယ်6မိနစ်လောက်တာတော့မှ brain changes တွေရှိတယ်အဲစာထဲမှာလည်းပုံပုံရေးထားတယ်ကိုးကားထားတယ်ဒီတရားပွဲထဲမှာလည်းပဲဒါတရားပွဲတွေပွဲတွေပြောတယ် Professor Elizabeth Blackburn DNA ကျွမ်းကျင်တဲ့ပုဂ္ဂိုလ်အထူးသဖြင့် telomere ဆိုတဲ့DNA ရဲ့ဒီ cell ရဲ့အဆုံးပေါ့ cell ကသူကမိနစ်တိုင်းစက္ကန့်တိုင်းကြည့်လို့ပဲတည်တည်သူကမတည်ခင်လေးမှာအစ်စ်ကို cell အစ်စ်ကိုသူကပြန်ပြီးတော့မွေးထုတ်ပြီးသူရဲ့ဘာလို့ကြည့်တဖို့တရားကဒါမဲ့တချို့ cell တွေကမွေးထုတ်ပြီးရင်ချက်ချင်းမတည်ဘူးနည်းနည်းကတ္တတနေတယ်တချို့ကြတော့ခပြင်းပြန်တည်သွားတယ်။ဘာကြောင့်အဲ့လို parity ရှိတဲ့ဟိုနဲ့ကွာခြားမှုတွေရှိတာတော့ဆိုပြီးတော့ဆရာမရလိမ့်လာ။လိမ့်လာတော့စိတ်ပစ္စည်းမှုကို gain တွေ့နေတဲ့လူနဲ့မ gain တွေ့လို့အဲ့ဒါကွာတယ်။မ gain တွေ့နိုင်မှုဆိုရင်အဲ့ telomere လက်တင်စကားထဲလို့ဆိုတာကအဆုံးလို့ပြောတာ။ telomere ဆိုတာကဒီဆယ်ရဲ့အဆုံးစိတ်ဖြစ်စီမှုတည်းမခံနိုင်တဲ့လူသူများဟုတ်ပဲလမ်းဟုတ်ပဲကမဝင်ခန်းဆိုင်တစ်ခွက်တပကံရောင်းရတိုင်းဒီကသွေးတိုးတွေတက်သွေးတွေတက်ဆိုရင်ဒီတယောက်ရဲ့ထယ်လိုမီယာကတူတယ်အသက်တူတယ်ဟုတ်ပဲကရောင်းရတာကိုဒီဘက်ကဝန်တာတာဟုတ်မှာအစာပြေတဲ့လူတယောက်အစားပြည့်ရင်အလုံးမလုံနိုင်ဘူးအခုတော့လုံလုံနိုင်ပြီမသူမစားတော့ဟိုဘက်ကဆိုင်လေနောက်တပကံရောင်းလာပြန်ပြီနောက်
ကိုယ့်အကိုရောင်းရတဲ့ခါကျတော့ကိုယ့်အကိုဝန်းတာဟိုဘက်ရောင်းနေအောင်ဝန်းတာဟိုဘက်ဆိုင်ဟိုဘက်ကဆိုင်မောင်ခါရောင်းရတာအဲ့ဒါကိုယ်မူတည်တာကိုယ်ပီတည်အတွက် investment ဖြစ်နေတယ်ကိုကဘာမှလည်းကုန်ကြမရှိဘူးတစ်စိတ်ထက်တတ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကြတော့သူတို့ရဲ့ထယ်လိုမီးယားကအသက်ရှိတယ်ဒါဖြစ်အပြင်မှာဘာกว่าတော့ဘယ်လိုမြင်ရမှာတော့လူဘိနေတယ်ဘယ်လိုမြင်ရလဲထဲလိုမြင်ရရှည်တဲ့လူကတော့ထဲလိုမြင်ရအသက်ရှည်တဲ့လူကတော့ဒီကမာလာဆောင်ကချောင်းသူတွေလိုချော့တယ်ပုံမကူမကြားတာဆိုဝင်လာတော့ဒါမာလာဆောင်ဆိုပြီးတော့ဆရာမက်ဆက်ပေးလို့stress manage လုပ်တဲ့နေရာမှာ gain တဲ့နေရာမှာမကောင်းတယ်လို့ခြားတော့ဖြစ်ကနေဆိုရင် take နေဖြစ်လိုက်ပြီဆိုရင် take နေပြီးနေပဲအဲ့ဒါ counter နေချင်းထုတ်လို့မရဘူးတခါတည်းဒီ time မှာအမိုက်တယ်ထုတ်ပြင်းအဲ့ဒီလိုဖြစ်တဲ့ပုံကိုခြားတော့သူ့ထဲလို့မရကအသက်တူတော့အပြင်းနေကြည့်ရင်အသက်20အရွယ်အသက်16နှစ်16နှစ်16နှစ်ចောင်းသူလေးရဆရာမကြီးပုံစံပေါ့ဟုတ်တယ်မစိတ်ထတ်တတ်တယ်ဆိုရင်ဆရာမကြီးကចောင်းသူအရွယ်လောက်ပဲရှိတယ်6မိနစ်နဲ့6မိနစ်တရားထိုင်တာလေအဲ့ဒီ effect ရှိတယ်ဒီဆရာမကြီးက2009ခုနှစ်တုန်းက Nobel ဆုရတာ Nobel ဆုရတာနိုင်အကြိုက်ထိုင်နေတယ်ဆိုရင်တော့ပိုကောင်းတာပေါ့6မိနစ်တော့မှမမှန်ကန်ကန်ဒီဒီဘက်ကသမာဓိဋ္ဌိပါမယ်သမာသင်္ကပ္ပပါမယ်ဒီဘက်ကသမာတတိသမာဓိတွေပါမယ်အဲ့ဒါကို apply လုပ်တဲ့နေရာမှာသီလမကင်မှာသွားပြီး apply လုပ်ကြည့်နေစဉ်လူတွေနဲ့စကားပြောတဲ့အခါမှာလူတယောက်ကစကားပြောနည်းနည်းအသံမှားတယ်ဆိုရင်ဒီကောင်ကလာပြီးတော့ကြိုးတယ်မျက်ခုံးဝေးပေါ်လမ်းလာလျှောက်တယ်အဲ့လိုမြင်မဲ့ဆန်သူ့ကိုဟောဒီလူဒုက္ခရောက်နေတယ်ဟောကောင်းမွန်မှုမျိုးပြောတတ်ဘူးပြဿနာတော့တဏှာမဟုတ်တဏှာတက်တော့မှာပဲသူ့ကိုတဏှာတဲ့စိတ်နဲ့ကြီးလိုက်ရင်ကို့မှာဒဏ်ဒဏ်ချက်မကြံဘူးအဲ့ဒီပုဂ္ဂိုလ်ကြတော့နှုတ်တယ်တဲ့နှုတ်ဒါတော့စီးပွားတက်ကူသူဆိုတော့နည်းနည်း commercialချုံညာလေးဝင်နေတာချုံညာလေးဝင်နေဒီနေ့တရားပွဲပြီးတော့ဆိုချုံညာတော့ဝင်ထားမှာဖြစ်မယ်မဟုတ်ရင်6မိနစ်နဲ့ပြီးပြီးတော့တရားဆက်မထိုင်နော်မေခွန်းတခုကတရားတွေထိုင်တဲ့အခါအနေစပြတ်တဲ့ဘောတရားဆောက်ထဲမှာလည်းမမြဲတဲ့တရားတွေပဲဟောပြောထားတဲ့အတွက်လူပေါင်းလောကလောကီမှာစိတ်တက်ကြလာပြီး depression ဖြစ်လာရင်ဘယ်လိုစိတ်ထားပြီးရှုမှတ်မှလဲတဲ့ဘယ်လိုစိတ်ထားပြီးထိုင်ရမလဲနောက်ထပ်တနားရတော့ဟောမှဖြစ်ပြီအနေဆာနဲ့ပတ်သက်ပြီးဘုံမဟောထားတဲ့တရားတွေရှိပါတယ်ဒီနေ့တော့အကျင့်ပဲsomething is lost in translation ဘာသာပြန်တဲ့နေရာမှာအတိတ်ပဲပြောင်းသွားတယ်အနေဆက်မမြဲဘူးဆိုပြီးတော့ပြောတာမမှန်ဘူးလားမှန်တယ်အကုန်မှန်ဘာဖြစ်လို့မမြဲတော့ဆိုတော့ကောင်းတဲ့ဟာပြတ်သွားတာပဲကိုကပြောတာဟုတ်မကောင်းတဲ့ဟာပြန်ကောင်းလာတယ်သူအနေဆက်ပဲဆိုတော့ကိုကမပြောလူတယောက်နေမကောင်းတဲ့လူသူပြန်ပြီးတော့ကျမ်းမာလာနိုင်တယ်ဒါလည်းအနိစ္စ theory ကြောင့်အနိစ္စနိယာမကြောင့်သူကပြန်ကောင်းလာတယ်အနိစ္စဆိုတော့ပြောင်းလဲတယ်လို့ဒီပေးရတာ change နေမကောင်းတဲ့လူနေကောင်းလာနိုင်တယ်အခုအရန်နေကောင်းလို့ပြုံးကနေဆိုပြီးတော့ဖြစ်သွားတယ်နှစ်ဖက်စလုံးဒါပေမဲ့ကိုအနိစ္စကိုအရန်ငိုင်းတော့90ပဲကိုခွက်ပြီးတော့ကြည့်တယ် negative ဖြစ်တာပဲကြည့်တယ် positive ဖြစ်တာကိုမပြောဘူးမြတ်စွာဘုရားကအနိစ္စမှာအဝိဇ္ဇာဒီမတိစိတ်ကိုတိစိတ်ဖြစ်အောင်အဲ့ထဲမှာကိရဏတွေနဲ့အကုန်လုံး
ဟုတ်ဖြည့်ပြီးတော့မတိစိတ်ကဟိုလုံးဝ transform ဖြစ်သွားပြီတိစိတ်ဖြစ်သွားအဝိဇ္ဇာနဲ့ပညာဖြစ်အောင်လုံနိုင်တယ်တဲ့ဘာကြောင့်လုံနိုင်တော့အရာရာတွေမမြဲလို့အဲ့အဝိဇ္ဇာလည်းမမြဲလို့အဝိဇ္ဇာမြဲတယ်ဆိုရင်တော့ဒုက္ခပဲအဝိဇ္ဇာမြဲဆိုရင်ဒုက္ခဘိုက်အောင်တာဘိုက်အောင်တာမြဲတယ်ဆိုရင်ဒုက္ခပဲဟုတ်တော့ကုလို့မရတော့ဒါကြောင့်အနိစ္စကိုကြည့်ပြီးတော့ဘုံဘုံအားရတက်ဒီမှာ depression ဖြစ်နေတယ်ဘုံဘုံအားရတက်2003ခုနှစ်တုန်းကဘုံဘုံအတန်လုံးအောင်ကြောက်သွားတယ်အမေရိကန်ကိုဖြစ်နေတလားထွေးမှကိုဖြစ်နေဒီလိုပဲတရားယူတော့ဟောပြန်လာတဲ့ကကြတော့အတန်မရှိတော့အနိစ္စပဲရှိတဲ့အတန်သူကြောက်သွားတယ်ကြောက်သွားတဲ့အတန်သူပြန်လာနေတယ်အနိစ္စမယုံကြည်ဘူးဆိုရင်ဆရာဝန်လက်ကျင်ခန်းလောက်ခိုင်းတယ်မလုပ်ချင်ဘူးပြောင်းလဲမှုမရှိနိုင်ဘူးမြန်မာနိုင်ငံဒီလိုပြဿနာဖြစ်နေတယ်ဒီလိုပြဿနာဖြစ်နေတခြားနိုင်ငံလိုပြဿနာဒီလိုပြဿနာအဲ့ပြဿနာကိုကြည့်ပြီးတော့ကိုယ်ကအနိစ္စကိုကြည့်တဲ့နေရာမှာဒီပန်းမမြဲဘူးသူများကိုပေးလိုက်ဒါကဟိုဖြစ်နေရလေ something is lost in translation it's lost in translation အနိစ္စနဲ့ပတ်သက်လို့အများကြီးပြောစရာရှိတယ်ဒါဆိုတော့ဗုဒ္ဓတရားတော်ကအနိစ္စကိုလောကကြီးကြီးတဲ့နေရာမှာအနိစ္စကိုမြင်တယ်တခြားဘာသာတွေကအနိစ္စကိုမြင်တယ်ဒီမှာအနိစ္စဒီမှာမမြဲဘူးလို့သူတို့မြင်အနိစ္စမမြဲလို့မြင်တာတောင်မှတခြားနေရာတနေရာမှာတော့မြဲတယ်ဟာရှိတယ်ဆိုပြီးတော့သူတို့ယူဆယုံကြည်ကြဥပမာနတ်ပြည်မှာမြဲတယ်ဗုဒ္ဓတရားတော်ကတော့နေရာတိုင်းမှာအနိစ္စပဲလေဒီအနိစ္စကပြဿနာမဟုတ်ဘူးတဲ့ It's not a problem ပြဿနာမဟုတ်ဟုတ်တယ်မလားပြဿနာမဟုတ်ဒီအနိစ္စကိုကင်တွယ်ထိုက်ရင် you see opportunity whenever you seeDifficulty. ပြဿနာတွေ့တိုင်းတွေ့တိုင်းအခွင့်အလမ်းတွေ့တယ်ခွင့်အလမ်းတွေ့ဟိုမင်္ဂလာဆောင်တရားဖို့မွားမကြဟောတယ်ဘုံအနိစ္စတော့လောကရဲ့အနိစ္စညစ်စာတော့ဟောဆိုရတဲ့ခါတည်းမင်္ဂလာဆောင်ဆက်စနေမှာချက်ချင်းခေါင်းကြည့်သွားကိုရင်လည်းပါတရားလာဟောမှမသိအနေစာဆိုတာကအမြဲတမ်းပြောင်းလဲတယ်ပြောင်းလဲတတ်တယ်ပြောင်းလဲနိုင်တယ်ဒါပြောတာအခုဒီနေ့အရန်ချစ်ကြလို့မင်္ဂလာဆောင်ကြတယ်ဒီအချစ်တည်းသူကပြောင်းလဲသွားနိုင်တယ်ဒါကြောင့်မေမေလျော်လျော်မနေနဲ့နေ့တိုင်းဒီအချစ်တရားတွေကိုပြန်ပြီးတော့ renew လုပ်ပါအနိစ္စတရားကိုအချောင်းဖြောက်ပြုတ်ပြီးတော့ဘုံကတွေးတာမဟုတ်ရင်တို့ကဘုံကဘာလာပြောမှန်းလည်းမသိဘူးဒါကြောင့်အနိစ္စကကြောက်စရာမလိုဟုတ်တယ်မလားဒါပေမဲ့ तू ကိုရှိထားတဲ့ဟာဒီမှာနှုတ်ပြောတဲ့ဟာ तू တချိန်ကျရင်အိုယွင်းသွားမယ်ချမ်းမိုက်ကောင်းနေတာတချိန်ကျရင်ချမ်းမိုက်ရပြတ်သွားနိုင်တယ်တရားကိုမြတ်စွာဘုရားကကြိုပြီးတော့တွေ့တာလာမဲ့ဘေးပြေးတွေ့ပြေးတော့တွေ့ရမသိခင်မှာအရင်သိကြည့်ရမအိုခင်မှာအရင်အိုကြည့်ရစိတ်ထဲမှာဒါက emotion management ပဲ emotional surgery ပဲ surgeryအဲ့လိုကြိုပြီးတော့တွေးထားတဲ့ခါကျတော့အိုခြင်းနဲ့ပတ်သက်တဲ့ကြောင်းရင်မှုမရှိတော့။နာခြင်းနဲ့ပတ်သက်တဲ့ကြောင်းမှုမရှိတော့။နတ္တလက္ခဏဒုက္ခဒီခန္ဓာကိုနာနိုင်တယ်။မနာအောင်ဆိုပြီးတော့ပြောလို့မရဘူး။ထိထိလို့မရဘူး။မိမ့်ပေးလို့မရဘူး။ဒီဝေဒနာနာတယ်ဒီတင်ညာနာတယ်။ဒီ emotion တွေခါစီလို့ပဲ up and down တို့ဖြစ်တတ်တယ်။အဲ့ဒါကြိုပြီးတော့တွေးတာကိုသတိပေးတာဆိုသူတကယ်ဖြစ်လာတဲ့ခါကျတော့မတုံ့လောက်တော့
the expectation management ကိုခေါ်တယ်။ဒါမြတ်စွာဘုရားအနိစ္စလို့သင်ပေးတာအရာရာပြောင်းလဲနိုင်တယ်ပြောင်းလဲနေပြောင်းလဲတတ်တယ်။ science ကလည်းဒီလိုပြောတာပဲ။ဒီမှာရှိတဲ့ဆိုင်ုပ်တွေတကားတဲ့မိနစ်တိုင်းစက္ကန့်တိုင်းပြောင်းလဲနေတယ်။ဘာတစ်ခုမှသူကဒီတိုင်းမနေဘူး။လို့ပြော။အဲ့တော့အဆုံးအနေနဲ့ဘုံပြောချင်တာအနိစ္စမကြောက်နဲ့အနိစ္စကိုလည်းပဲမမှန်ကန်ကန်နားလည်အောင်မြင်ပါတချို့ကျတော့အနိစ္စကိုကွက်ပြီးတော့ပြောတာလေသင်္ခါရကိုတော့မှကွက်ပြီးတော့ပြောတာသင်္ခါရကိုပြောတာသေပြီအဲ့လိုသာမြင်တာသင်္ခါရတရားလို့ပြောလိုက်သေပြီလို့ထင်ပြီအမှန်သင်္ခါရဆိုတဲ့သဘောတရားကသူက cause and effect လို့ပြောတာ conditioning and conditionedအကျိုးနဲ့အကြောင်းနဲ့အကျိုးသင်္ခါရကအကြောင်းသင်္ခတာကအကျိုးအခုတကယ်လို့မတည့်တဲ့ဟာစားမိလို့ဘိုက်အောင်နေစင်မတည့်တဲ့ဟာစားတာကသင်္ခါရဘိုက်အောင်တာကသင်္ခတာဒီမှာရင်ဖြစ်နေတာဒီမှာဖြစ်နေနောက်တချို့ဟာတွေဘုန်းတို့တိုင်းပြည်တိုးတက်စေခြင်းနဲ့လမ်းကောင်းစေခြင်းနဲ့လမ်းကောင်းအောင်လုပ်တာဒါကသင်္ခါရကောင်းတဲ့လမ်းကသင်္ခတာကောင်းတာဘာဖြစ်လို့သင်္ခါရခေါ်တော့သူကဒီတိုင်းအမြဲမနေနိုင်ဘူးနောက်ပြီးတော့အကြောင်းရှိမှအကြောင်းကဖန်ပြီးမှဖြစ်လာတဲ့အရာတွေဒီ theory ဒီ philosophy ကိုသင်္ခါရလို့ခေါ်တာဟုတ်တယ်အဲ့လိုကြေပြင်းပြင်းမြင်နေဆိုရင်တော့ဘသူကကွက်ပြတော့ပဲပြောပြောတရင်းစာထဲမှာသင်္ခါရဆိုစိကလုံးတစ်ခါတည်းနာယေးချုံညာထဲမှာသံမြင်တဲ့ခါကျတော့သင်္ခါရဆိုစိကလုံးဖိုးကြီးနေတရားလာပြီးတော့ဟောရဲဆိုစိကလုံးမကြားချင်အယံကြောက်ဟုတ်တယ်မလားအယံကြောက်အဲ့လို perception နဲ့ဝင်သွားတာဒါသမျက်စွာပြပါမတိတိအရေးကြီးတယ်နော်သမတိအရေးကြီးတယ်အမြင်မှန် right attitude အရေးကြီးတယ်ယံသူမဟုတ်တာကိုယံသူလို့သွားပြီးတော့သတ်မှတ်လိုက်တာ ਨੇ ကိုယ်စိတ်ကိုကိုချောင်းကိုယ့်ကိုခြောက်နေတာ ਨੇ ကိုယ်ကိုခြောက်နေအခုကသင်္ခါရတို့မြင်မြတ်ဘုရားကသင်ထားတယ်နေဆံမြောင်းသင်ထားတယ်အဲ့မြင်လိုက်အဲ့ဒီဟာကိုမြင်လဲဆိုရင် तू က freedom ဖြစ်ရမှာကြောက်စိတ်ကြောက်စိတ်ငတ်နေပြီးတော့လွတ်မြောက်အောင် freedom ဖြစ်ဝိမုတ်တိဖြစ်ဝိမုတ်တိမဖြစ်သေးရင် depression ဖြစ်တယ်ဆိုရင် you got to look at this again တော့ပြန်ပြီးတော့စစ်ဆေးရမှာ Okay အားလုံးချမ်းသာချမ်းသာကြပါစေ